张东啊，所以看到看到，伊在啥地？别看一下胡白。那么爷爷说喏，这种雷达啦、阿达啦没得过喏，西米啊、张啊、西米啊嘛，啊，电脑来拍的，特别呀，我们那种不给我照呀的，不要死的，我们。阿超，你那啥呢？就切的拉路去哪嘛？这种咩呀？都切都切看一下胡白。切吧。切了，切吧。但是我不喜欢嘞，我干别用手机。面哪里啊？伊嘞，比较主要嘞，主要喏，肌肉高嘞，那不然 Q 皮嘞，太太偏嘛白个喏。OK， 第二呢，第二话咯，我们那边喏，路爱来，是喏，自家比较偏白，哎，因为喏，比较偏过喏。OK， 那对咱咋，就是不方便的话，买卡比为在咯，在那边没事事咯，来路偏白一些咯。ကျွန်တော်နာမည်ကတော့စက်ကိုဟန်ဖြစ်ပါတယ်ခင်ဗျာ။ညီမနာမည်ကတော့တထဆက်မှာရှိတယ်။ဒီစိတ်နဲ့တော့ရေးပြီးကြတော့ပြောပါမယ်။ Okay ဒီနေ့ကတော့ကျွန်တော်တို့ပေါ့နော်ဒါရွှေကြိုတွေရဲ့ sponsorship ဖြစ်တဲ့စိတ်နှန်းတော်ပေါ့နော်ဒီရိုက်ကူးရေးတစ်ခုတစ်ခုရောက်နေတာပေါ့နော်ဒါဒီနေ့တို့ကတည့်ရဲ့စိတ်ရှိတယ်။ဒီနေ့လေးစင်ပြီးတပုံလေးရိုက်ပြီးကြောင်ရပြီးဒီလေးရိုက်ပြီး Okay ကျွန်တော်ပေါ့နော်ဒါရွှေကြိုမှာကျွန်တော်တို့ Academy ပေးပွဲမှာ sponsorship အနေနဲ့ပေးထားတဲ့စိတ်နှန်းတော်ပေါ့နော်ဒီထက်မကအောင်မြင်ပါစေတော့ပဲဆုတောင်းပေးပါတယ်ခင်ဗျာ။ဝင်ရောက်ပြီးတော့ပတ်မှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ဒါဆိုင်လည်းတစ်ချက်မကပ်ဘူးလို့ပြောအောင်မြင်မှုရရှိပါစေလို့ဆုတောင်းပေးပါတယ်ရှင်။ဟုတ်ကဲ့ပါ။ဟုတ်ပါ။ပရိုမိုးရှင်းလေးတစ်ခုရှိရနော်။ပြောလိုက်ပါဦး။စိတ်နှောင်းရဲ့မြန်မာမှာရှိတဲ့ဆေးပြေရနာအချိန်ဆိုင်ရောက်ပြော်ရည်ကိုမေ26ရက်နေ့ကနေ29ရက်နေ့ထိ၄ရက်တိုင်းကြာမေခမ်းမှာအမှုပညာရှင်မအများစားတဲ့ဒီကျင်းပပြုလုပ်ပေးတော့မှာဖြစ်ပါတယ်ရှင်။ဟုတ်ပါတယ်။ပလာမဘာကန်ဆမ်းမဲ့အနေနဲ့ကျွန်တော်တိန်းတရာတန်ဖိုးရှိမော်တော်ဆိုင်ကယ်ရွှေဆွဲကြိုရွှေကောင်းစီစုရွှေကလစ်ရွှေလက်စွန်းနဲ့အဲခူလာနဲ့အချားငွေဒါစုမဲပေါင်းများစွာကိုချက်ချင်းပေါက်ချက်ချင်းယူစနစ်ပဲမဲဖောက်ပေးတော့မှာပဲဖြစ်ပါတယ်။နောက်ပြီးတော့စိတ်နဲ့ဝယ်ယူသူများကိုလည်း20ရာခိုင်နှုန်းအထူးလျှော့ဈေးနဲ့မြောက်ချပေးတော့မှာဖြစ်ပြီးတော့9သိန်းနဲ့အထက်ဝယ်ယူသူများကိုလည်း3500တန်ဖိုးရှိတဲ့ coupon တွေပေးရပေးတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့စိတ်နှန်းတော်ရဲ့ပြင်မနာမျိုးစိတ်ဆွေးရတနာအထူးစိတ်ရောက်ပါတယ်။ไปขอไล่กันเลยครับเนี่ยเตี่ยวตะคอมมาเว้ยกูตะคอมပြောไล่อาจารย์ไอ้เก่งตัวเองกูตะคอมပြောไล่อาจารย์ไอ้เก่งตัวไม่ပြောผิดป่ะได้ๆไปๆเนาะได้ๆโอเคโอเคเตี่ยวเนี่ยเตี่ยวก็တော့มะนายပြောอย่างเนาะดูแอดล่ะชื่อเนาะสึกาပြောผิดป่ะไอ้ยังนี่เนาะไม่ပြောผิดปะเนาะตัวก็เลยอเนเอเลยจนเราก็เลยมะนายပြောอเนเอเลยสรุปတခုခုကိစ္စရှိလာတော့တိုင်ပြဖြစ်ပါတယ်တကယ်လက်တွေ့ကြကြအတူတူပေါင်းပြီးတော့လောရမဲ့ခါမျိုးရေးကြရတော့တိုင်ပြမစစ်စစ်လောလောနဲ့လုပ်ဖြစ်ပါရှင့်ဟုတ်ကဲ့အခုက training စိတ်နေစဲကာလဆိုတော့လေကျွန်တော်တို့ကတော့အမနာပြောရင်တော့တို့အပ်တဲ့အနေထားတခုတော့ရောက်နေပြီတော့တို့တော့ပြောလို့ရပါတယ်အခုက training စနေတဲ့အချိန်ဆိုတော့ကြလိုအပ်ချက်လေးလည်းရှိကောင်းရှိနေအောင်ပဲပေါ့နော်အခုကတည်လေးလာနေစဲဖြစ်နေတယ်ကျွန်တော်ကတော့အမနာပြောရင်လည်းမျိုးပေါ့နော်စကားကိုလိုရာထက်မပြောတတ်တဲ့သူတော့လေလိုအပ်ရင်တော့လိုတဲ့နေရာမှာပြောပါလေဟုတ်အတိတ်ကတော့စကားနဲ့ရန်ဆဲဆိုရဲသဘောပါပဲအတိတ်ကတော့စကားကိုအရင်လိုရာထက်မပြောတာပေါ့နော်ကို့ဟာကအေးစစ်နေရတကယ်တော့လိုအပ်တာရှိရင်အမျိုးပေါ့တိုင်ပင်ဆရာရှိရင်တော့တိုင်ပင်တယ်အဲ့လိုမျိုးပါတော့ရှိပါတယ်တော်ကအဲ့လိုမျိုးစကားနဲ့တော့တော်တော်များများတော့ခြေရေတော့ထိခံရဘူးပါပဲခြေပါဘူးခြေတော့မခြေပါဘူးအဆာနည်းစကားနဲ့ချေတလားလို့ထင်တာပေါ့နော်ဒါပေမဲ့မဟုတ်ပါဘူးတော့ပြောလိုက်တော့အဝင်စားတိုင်မင်းနာမျိုးပဲဖြစ်ရတဲ့ခြားအကြောင်းတော့ခုခုတိုင်မင်းနာဖြစ်ဖြစ်ညီမလေးတရားကြည့်လို့အပေါ်တော့ဒီပြေးထားရမှလည်းအဲ့လိုပြောဖြစ်ပါလေဟုတ်ကဲ့ဟုတ်ပါတယ်အရင်ကတော့ဒီမှာမှဒါအကြောင်းတော့ကဆိုရင်ခဏခဏဤစားစားပေးခံရဖို့ပါပဲမမမီတော့ငငယ်တော့ကဆိုရင်တော့ကြောက်တယ်လေအဲ့တော့ကဘာမှမတီးရောကြောက်တယ်ဆိုတော့ထွက်ပြေးခဲ့ရတယ်တော့မရရပါဘူးမမရရဆိုရင်တော့ကျွန်တော်၄တန်းလား၅တန်းလားမတီးဘောနော်စီမီယာအကြောင်းကစီမီယာမှအတင်းတော့လိုက်ဖက်တာဟုတ်လိုက်ဖက်တော့ထွက်ပြေးရပါဘူးအဲ့တော့ကတကယ်ကိုကြောက်ရတဲ့တရားရှိရယ်ဘောနော်ဒါတော့နာမည်တော့မေ့တော့ပါပဲအဲ့တော့ကဆိုရင်တူလာပြီဆိုကျွန်တော်ကနေစရာမရှိတော့ထွက်ပြေးရပြီအဲ့လိုမျိုးဆက်ဖို့မရှိပါနဲ့ဟုတ်ကပြားရုပ်ဆိုတာတမ်းပါရတမ်းပါရဒီမလေးကကြတော့အမနာပြောတော့မျက်နှာလေးကတော့အေးတယ်ပြီးတော့သူဟာလည်းတူတော့ကြီးတော့ကောင်းတယ်ဘာလို့ Q ဖြစ်တဲ့ type ထဲမှာပါတယ်ကောနော်အနေအေးတဲ့အတွက်လည်း
သူဟာနဲ့သူအဆင်ပြေပါတယ်တကယ်လည်းကြည့်တော့ကောင်းပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ